ျော့ Variety တောက်ပါ။ကျွန်တော်ငယ်တော့ကြိုက်ခဲ့တဲ့ Variety ပဲ။ချွေးထွက်များခြင်းကြောင့်ရင်းနှီးတဆဆုံးရှုံးမှုများကိုပြန်လည်ဖြည့်တင်းပေးဖို့အကောင်းဆုံး Variety အောက်စုဖွဲ့ရိုင်းတဲ့ခံရမှုကြောင့်တည်ဆုံးခဲ့တဲ့ဟာသာတရုတ်ဆောင်အောင်ရဲထွေအတွက်ရည်စူးပြီးဒိုင်ယာရီရုပ်ရှင်ထုတ်လုပ်သူကိုရိုရှန်နဲ့အဖွဲ့သားတွေဗုဒ္ဓဘာသာဝင်တငယ်ချင်းမိတ်ဆွေတွေကရန်ကုန်မြို့ဗဟန်းမြို့နယ်ရှိပဏိတာယာမှာရွှေတောင်ကုန်းသာသနာရိပ်သာကျောင်းတိုင်မှာရက်လယ်စွန့်ကြွေးအလှူပြုလုပ်ခဲ့ကြပါတယ်။တငယ်ချင်းဖြစ်သူရဲထွေအောင်ခေါ်အောင်ရဲထွေတည်ဆုံးမှုနဲ့ပတ်သက်ပြီးကောလာဟာလထွက်ပေါ်နေမှုရှိတဲ့အကြောင်းကိုကိုရိုရှန်ကအခုလိုပြောပါတယ်။ဟိုဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်ရင်းရုံအသိထားသလောက်ကတော့ whole story ပါပဲ။ဟိုအဲ့ဒီအခုဟို account တစ်ခုကနေတင်ထားတဲ့ဟာတစ်ခုရှိတယ်။ပထမဆုံးထွက်ခဲ့ကောလာဟာလာပေါ့နော်။အဲ့ဒါနေပြီးတော့တကယ်ဖြစ်သွားတာ Nikki Thon လားဘာလားမသိဘူး။အဲ့ဒါနေတင်ထားတာတစ်ခုရှိတယ်။အဲ့ဒီမှာတချို့ဟာတွေကဟို folder ပြင်းနဲ့ပတ်သက်တဲ့ဘာညာရေးထားတာတွေရှိ။အဲ့ဒါရောမဟုတ်ဘူးဆိုမှကျွန်တော်တို့သိသလောက်လဲဟိုအဲ့လိုမျိုးပတ်သက်မှုမရှိဘူး။နော်အဲ့ဒါရောမဟုတ်ဘူးပေါ့နော်။ဟိုကျွန်တော်တို့သိသလောက်လဲ။ပြီးတော့အဲ့နေဖြစ်စင်တဲ့အဲ့တင်ထားတဲ့ဟာတွေထဲမှာအဲ့မိချင်းငားတဲ့ကိစ္စဖြစ်တယ်ဆိုတာကိုမှန်တယ်။အခုကျွန်တော်တို့အဓိကပြောချင်တာကပေါ့နော်။ဟိုအခုကဟိုချောက်ချောက်ပြီးရင်းနဲ့ဟိုတယောက်ပြီးတယောက်ကို personality ထိခိုက်လာတဲ့ဟာတွေအများကြီးဖြစ်ပေါ်နေရပေါ့။အဲ့အတွက်ကျွန်တော်ရဲ့ရင်းရင်ကဒီမှာနေပြီးတော့အဲ့ဖြစ်စင်ကိုကျွန်တော်ဒါအတီးပြုတ်ရဲ့အနေနဲ့ပြောရတဲ့သဘောပါ။ဟိုဖြစ်သွားတော့အဲ့ Nikki Thon အကောင့်ကရေးထားတဲ့အတိုင်းပဲအဲ့မိချင်းငားတဲ့ပြဿနာလေးကပဲတကယ်ကိုအဲ့ပြဿနာလေးကပဲဖြစ်တယ်။ဘာမိမကိစ္စတွေဝင်နေဘာမှပတ်သက်မှုမရှိပဲဖြစ်တယ်။ဖြစ်ပြီးတော့ရဲတွေးအောင်ကခုနသူပြောသလိုပဲအဲ့ဒါထွက်သွားရဲတွေးအောင်နဲ့ဖြစ်ခဲ့တာမဟုတ်ဘူးဆိုတော့ကျွန်တော်ကရဲတွေးအောင်မှာဘာအပြစ်မှမရှိဘဲနဲ့လူမားခံလူမားလို့ဖြစ်သွားတယ်ဆိုတဲ့ဟာကြီးကိုကျွန်တော်ရင်းရင်အခုမားတို့ဒီမှာပြောတဲ့သဘောပါပြီးတော့ထပ်ပြီးကောလာဟာလာတွေမထွက်ဖို့ရေပေါ့နော်အဲ့မျိုးဟိုသူများမိသားစုဒီလောက်ဆိုစိတ်ဆင်းရဲနေတဲ့အချိန်မှာပေါ့နော်လို့သူ့အကိုနဲ့အဲ့လိုမျိုးကောင်မလေးနဲ့ပြမားပဲအဲ့မျိုးကြီးမလှုပ်ဖို့ပေါ့နော်ကျွန်တော်အဲ့လူတွေကိုကျွန်တော်မိသားစုကိုသားကျွန်တော်တောင်းပန်ပါတယ်ခင်ဗျာအောင်ရဲထွေးတည်ဆုံးမှုနဲ့ပတ်သက်ပြီး Facebook ကကောလာဟလာတွေကြောင့်သူ့အပေါ်အထင်အမြင်လွဲမှားမှုတွေရှိနေကအောင်ရဲထွေးမိသားစုနဲ့သူ့ရဲ့လက်ရှိဆက်ဆံရေးအကြောင်းကိုဟာသာတရုတ်ဆောင်ရဲရင်ကအခုလိုပြောပါတယ်။လက်ရှိမှာကတော့ကျွန်တော်ကိုအထင်လွဲအမြင်လွဲတာတွေရှိတယ်။ခုနပြောခဲ့သလိုပဲပေါ့နော်။အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဘက်ကစိတ်မကောင်းဖြစ်တာပဲရှိတယ်။ကျွန်တော်သူ့အပေါ်ဘယ်လိုစေတနာထားရလဲဆိုတာတကယ်ချင်းနေလည်းသိတယ်။သူ့တို့မိသားစုဝင်နေလည်းအတီးဆုံးဖြစ်မှာပါ။အခုချိန်မှာအားလုံးကတွေးပူနေတဲ့အချိန်ပူဆေးတော့ကရောက်နေတဲ့အချိန်ဆိုတော့ဒီအမှန်တရားကိုအဲလက်မခံနိုင်တာပေါ့နော်တစ်ချိန်ကြာရင်နားလည်သွားမှာပါအားလုံးလည်းအခုချိန်မှာတွေးပူနေတဲ့အချိန်ဆိုတော့လက်မခံနိုင်သေးရပါတစ်ချိန်ကြာရင်ကျွန်တော်ကိုအကုန်လုံးနားလည်ပေးကြမှာပါနားလည်ခွင့်လွန်ပါပါကျွန်တော်တကယ်အဲ့လိုမျိုးမလုပ်ခဲ့ဘူးဆိုတာလည်းအားလုံးလည်းရှင်းနေရပါပေါ့နော်ကျွန်တော်လည်းအဲ့လိုမျိုးလုပ်ခဲ့တာမျိုးလည်းမရှိဘူးပေါ့အဲ့အတွက်ကျွန်တော်စိတ်မကောင်းဖြစ်ရောလွဲပြီးတော့ဘာမှတော့မရှိပါဘူးတစ်ချိန်ကြာရင်သူတို့မိသားစုဝင်လက်ခံသွားမှာတခြားမဟုတ်တဲ့သတင်းအမှားတွေမပြောကြဘူးနဲ့လူမားပြီးရိုက်ခံရတယ်ဆိုတဲ့စကားနဲ့ပတ်သက်ပြီးတော့လဲအောင်ရဲထွေးရဲ့အကူဖြစ်သူကိုတန့်စင်ဦးကအခုလိုပြောပါရယ်ရဲထွေးအောင်ကြတော့သူကလူမားဟိုလိုလူမားစရာအကြောင်းရင်းမရှိဘူးပေါ့နော်သူကဘယ်လိုပြောမလဲကျွန်တော်တို့ရှေ့မှာတည်ရတိုင်းပဲသူရဲ့အမှုညာလှူရှားမှုတွေလည်းအများကြီးရှိတယ်အဲ့တော့အနည်းဆုံးသူ့ကိုရိုက်မယ်ဆိုသူ့ကိုရိုက်ဖို့ရည်ရထားတယ်ဆိုရင်တော့မှသူ့ကိုတည်ရလူဖြစ်နေရမှာပေါ့နော်သူ့ကိုလည်းပတ်သက်တယ်ဆိုတာကတော့သူတို့တွေအရင်တော့ကတော့အဲ့လိုမျိုးပေါ့နော်ငယ်အလက်ကောင်နဲ့အဲ့လိုဖြစ်ဘူးတယ်လို့ကျွန်တော်ပြောတယ်ဒါပေမဲ့ကျွန်တော်အခုတည်းကိုသိချာမမေးရသေးဘူးအဲ့ဒါတော့မှတ်ပါတယ်ဟုတ်တည်ဆုံးသူအောင်ရဲထွေးနဲ့ရောအုပ်စုပွဲရိုင်းနှက်သူတွေနဲ့ပါတည်ကျွမ်းနေတာကြောင့်နှစ်ဖက်စလုံးအတွက်ဝန်နေစကားတွေပြောကြခဲ့ပြီးသူနဲ့ပတ်သက်ပြီးတော့လည်းကောလာဟာလစကားတွေထွက်ရှိနေမှုအကြောင်းကိုအဆိုတော်ယုံလေးကအခုလိုရှင်းပြခဲ့ပါတယ်။ဟောပြန်တာတက်တာသူကတည်ချာမသိလို့ကျွန်တော်လည်းပြန်တာတက်တယ်ပြောတော့ကျွန်တော်နှစ်ဖက်လုံးနဲ့တည်ရကျွန်တော်တို့ဘာထောက်ပါရောကျွန်တော်ညီတယောက်ထိုးလိုက်တော့သွားပြောတော့ဒါသာငါညီပိုင်းဆိုတဲ့အချိန်မှာတို့ရန်ဆက်မဖြစ်ဖြစ်တော့ပြီးသွားတယ်။ကျွန်တော်လည်းအခုလိုချက်တယ်တို့ပြီးတော့တို့တကယ်ဟိုဟာတို့စိတ်ဓာတ်ကြီးကောင်းလေကိုဖြစ်သွားတော့ကျွန်တော်လဲကြားရတဲ့စကားတော့ဒီကောင်လေးလုံးလို့အောင်ရည်ပြောသွားပြီဆိုတဲ့အချိန်မှာတော့စိတ်တော်မကောင်းဘူးညနှစ်ဖက်လုံးကအဲ့လိုဖြစ်တော့ကိုကလည်းတော်တဲ့အမှုပညာရှင်ကချစ်ဖို့လည်းကောင်းတယ်အောင်ရည်ထွေးရတော့သူ့လည်းမဖြစ်စေချင်ဘူးကိုဘက်ကလည်းဒီလိုမျိုးဒီလိုကြီးစိတ်မကောင်းဘူးညနှစ်ဖက်လုံးတော့စိတ်မကောင်းဘူးလက်ရှိအချိန်မှာကြံရည်သူမိသားစုတွေနေကဖြစ်စဉ်မှာပါဝင်တဲ့တရားခဏ3ယောက်မိထားတယ်လို့သိရှိရပြီးညီလေးအပေါ်မှာပြစ်မှုကျူးလွန်တဲ့သူတွေကိုလည်းထိုက်တဲ့နဲ့အပြစ်တွေရစေခြင်းနဲ့လို့အောင်ရဲထွေးရဲ့အကူဖြစ်သူကိုတန့်စင်ဦးကဆိုပါတယ်။ဟာသာတရုတ်ဆောင်အောင်ရဲထွေးရဲ့နေအိမ်မှာဆိုရင်လည်းမိသားစုဝင်တွေကအပြစ်သက်တွေကိုရက်လေထမင်းကျွေးခဲ့တယ်လို့သိရပါတယ်။